ทุกจ้ามุ่งชีบ่าวมีชีบ่าวสวากะโอ้แบบแบบสิกงลูกบอกเนาะสิกงลูกพามาโอ้เช่นเนี่ยพัฒนาไปว่าเราพามามีชีดีบ่าวอืมแล้วยังแล้วว่าจะมาเป็นรูปแบบไหนแล้วว่าที่เราอยู่สิกงอยู่อารมณ์พิจารณาพิจารณาเราได้จาระน่าสนใจป่ะแค่ไหนเป็นรูปแบบไหนชิปูเคยรู้ป่ะเวลาสัตว์ที่อยู่ยาวนี่ส่วนเลยตัวเนี้ยตัวแค่ผู้พิพิป่ะชิแค่ผู้พิเอตัวจำโมอะไรรู้ป่ะไหมสิ่งไหนที่ยาวอยู่ทับอยู่เลยรู้ป่ะไหมทับอยู่เลยชิชโน่ไอ้ยาวอยู่ทับอยู่เลยตัวชโน่ชิเลี่ยมคันชโน่อะไรชิเลี่ยมเป็ดตัวเปียวเนี่ยเลี่ยมคันละชโน่งูเลี่ยมคันละชโน่บ้ามาบ้าสุบ้ามคันละชโน่ฟรีดัมอะคุยใจมาไอ้ยันนี่รู้ทันรู้กันไหมฮะยาเลี้ยติงันสาวส่วนเนาะรู้ป่ะไหมအမြန်တင်ခန်းစာတော့အမြန်အရန်ကျန်နေပေါ့နော်ကျန်နေဆိုတာကိုကပေါ့နော်ဟိုလောကမှာအဓိကပေါ့နော်တခြားဟိုအဲ့လိုတခြားကိုနဲ့တွေးတောင်းပြောဆက်တဲ့လူကိုတွားချစ်ဖို့တွားချစ်ဖို့တွားမချစ်ပဲနဲ့ပေါ့ကိုပေးနာမှာရှိနေကိုဆွေမျိုးသားချင်းတွေကိုမိဘတွေကိုအရင်ဆုံးဟိုကိုအချစ်တွေအပြည့်ဝပေးနိုင်အောင်ကြိုးစားပါလို့ဟိုဘာလို့လဲဆိုတော့ကိုအဲ့ဒီတခြားလူတွားချင်းမိလိုက်လို့အဲ့ဒီလူကအာဟိုတခုခုအမကိုနဲ့တခုလွဲမသွားတယ်ဆိုရင်ဟိုကိုသူ့ပုံမှာပေးဆက်လိုက်ရတဲ့အချိန်ကြီးကိုသူ့ပုံမှာလှုပ်ပေးခဲ့ရတဲ့အရာကြီးကိုသူ့ပုံမှာပေးဆက်လိုက်ရတဲ့ဟိုဘယ်လိုပြောရမလဲအချစ်တွေပေါ့နော်အဲ့အရာတွေကအရန်ဟိုနှမျောစရာကောင်းတယ်လို့မျိုးဖြစ်သွားမှာဆိုလို့ပါဟိုဒီအချစ်ဆိုတဲ့အရာကဘယ်လိုပြောရမလဲဟိုအချိန်တခုလိုပါရဲ့ဟိုတကယ်အချိန်ကောင်းတဲ့သူ့မှာအဲ့လူတယောက်နဲ့ဖူးစာဆိုတာစုံရတာပါကိုကဘလောက်ထိပဲချစ်ချစ်တန်တဲ့တယောက်ဘလောက်ထိပဲချစ်ချစ်စုံရတယ်ဆိုမျိုးလည်းမရှိပါဘူးဟိုအမျိုးမျိုးကြောင့်ပေါ့နော်လောကမှာချစ်တာတခုနဲ့လည်းမရဘူးဟိုနားလည်းမှုဆိုရည်လည်းအများကြီးလိုရတယ်တစ္ဆာရှိမှုဆိုရည်လည်းအများကြီးလိုလာတယ်အဲ့တော့အဲ့ဒီအရာတွေကိုနောက်မှအေးဆေးတဲ့အချိန်ကောင်းရောက်မှပဲစဉ်းစားကြည့်ချင်ပါရဲ့ဟုတ်ဒါကလောလောလတ်တော့မစဉ်းစားသေးပါဘူးဟုတ်ကဲ့သူရဲ့ point လောက်ပြောရရင်ဟိုဖန်နေနဲ့ဖီဂျီမွေးနေမှာတွေ့တော့ဆိုပြေးလုံးမှာလာဆိုတကယ်ဘာနဲ့ဟိုမိန်ကလေးတယောက်မိန်ကလေးတယောက်ဆိုတော့အချိန်တန်တဲ့အချိန်ကြိုင်းဆိုကိုအိမ်ထောင်လေးတစ်ခုပြုချင်တယ်ပေါ့နော်ဒါပေမဲ့အဲ့ဒါလည်းကိုတတ်မှတ်ထားတဲ့အချိန်ရှိရဲ30နာရီလောက်မှအချိန်ကြိုင်းကိုရန်ချစ်တဲ့လူကိုရန်နာတဲ့လူရှိရင်ဆိုကိုလည်းကိုနဲ့လည်းစင်ပြေဆိုကိုယူလိုက်မှာကြိုင်းရမှာတော့ကိုဘာမှဟိုဒီအခြေအကိစ္စနဲ့ပတ်သက်ပြီးတော့ဘာမှမလုပ်ဘူးဆိုပြီးတော့ပြောထားပါတယ်ဟုတ်တကယ်ပြေးပြီးဖြစ်မှာတော်တော်စည်းစားကြောင်နေပြီခုတော့အချိန်နဲ့ပတ်သက်ပြီးတော့နည်းနည်းပြစ်တဲ့အရှင်းဆုံးပြောရမယ်ဆိုရင်တော့ကောင်းပါတယ်ချစ်တဲ့လူတွေကတော့ကောင်းပါတယ်လို့ချစ်တဲ့လူတွေကိုချစ်တဲ့လူဘေးနားမှာရှိတဲ့အချိန်မှာအတန်နိုင်ဆုံးကြိုင်တဲ့ချစ်ကြပါအဲ့လိုတခုဆိုပြီးတော့လွယ်ချောက်သွားခြင်းကြရင်နောင်တဆိုတဲ့အရာမျိုးမကြံခဲအောင်ချစ်ကြပါလို့အဲ့လိုမျိုးဆိုတော့ဘာမှဟိုယူကြုံမြဖြစ်စရာကြောင်းလည်းမရှိလို့နောင်လည်းရစရာကြောင်းလည်းမရှိဘူးနားဆိုရင်အခုဆိုပေါ်ပါပဲလွတ်လပ်ပဲအဲ့ဒါကိုချစ်တဲ့အချိန်မှာလည်းရန်ချစ်ပေးခဲ့အတန်နိုင်ဆုံးကိုကအကောင်းဆုံးကြိုးစားရမှအတန်နိုင်ဆုံးပေးစားရမှချစ်ခဲ့အဲ့တော့ကြောင့်မို့ကိုဘာမှနာနာရစရာကြောင့်ရှိပါဟုတ်